အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့အတူဆုံး channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့ပထမမြန်မာနိုင်ငံတော်ကိုတည်ထောင်ခဲ့တဲ့အနော်ထာမင်းလမ်းစတက်တဲ့အချိန်မှာကြုံတွေ့ခဲ့ရတဲ့ဗကံပြည်မှာရှိနေတဲ့ဘာသာရေးကိုယ်ဝန်မှုများအကြောင်းပဲဖြစ်ပါတယ်ပထမမြန်မာနိုင်ငံတော်ကိုတည်ထောင်ခဲ့တဲ့မင်းတပါဖြစ်တာနဲ့အညီအကြောင်းအရာတွေကများပြားလွန်းတဲ့အတွက်ကြောင့်အရင်ဘရင်နေလို့တပိုင်းနဲ့အပီမပြောပဲအပိုင်းပိုင်းခွဲပြီးတင်ဆက်ပြရစီခင်ဗျာဒီအကြောင်းအရာကိုဆရာတင်နိုင်တူရေးသားခဲ့တဲ့ပုဂံပြည်သူရဲကောင်းများစာအုပ်ဆရာကြီးတက္ကသိုလ်စင်တင်ရေးသားခဲ့တဲ့ဦးဘဲအနော်ထာစာအုပ်ဆရာကြီးဥဖိုးကြားရေးသားခဲ့တဲ့38မင်းနတ်များစာအုပ်ဦးကလာမဟာရာဇဝင်တော်ကြီးနဲ့ဝီကီပီဒီးယားမှာအနော်ထာမင်းအကြောင်းများကိုကောက်နှုတ်တင်ဆက်ရခြင်းဖြစ်ပါတယ်အမားရင်းတစုံတရာရှိခဲ့ပါကကျွန်တော်ရဲ့လူအချက်သားဖြစ်ပါတယ်လို့ကြိုတင်ပြောကြပါရစီခင်ဗျာအကြောင်းအရာလေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ရသေးရင်လုပ်သွားပေးဖို့အတိတ်တင်ပြသိရှိနိုင်ပါဘေးကခေါင်းလောင်းလေးကိုစက်တန်းနှိပ်သွားပေးဖို့ကျွန်တော်မေတ္တာရက်ခံကြပါခင်ဗျာအစီအစဉ်တင်ဆက်နေမှုကိုစကားပြေးရေးသားဟန်တိုင်းမပြောပဲစကားပြောသလိုပဲတင်ဆက်ခွင့်ပြုပါခင်ဗျာအစီအမပြေရင်တော့အောက်က comment လေးတွေမှာမှန်တော်လို့ရပါတယ်အကြောင်းအရာလေးစလိုက်ရအောင်အရင် video မှာကျွန်တော်ပြောခဲ့သလိုပဲနောင်တော်စုတ်ကတိမင်းကို season 2အနာယူပြီးတက္ကရာ364ခုနှစ်မှာအနော်ထာမင်းဟာနန်းတက်တဲ့ဗကံနိုင်ငံတော်ရဲ့42ဆမြောက်ဘုရင်ဖြစ်စိုးစံခဲ့တယ်။သူနန်းတက်တဲ့အချိန်မှာနန်းဆန်တဲ့အစမှာပေါ့တွေးကြုံရတဲ့ပြဿနာတွေကတော့အများကြီးပဲ။နိုင်ငံတွင်အတွေးခေါ်ယူဆတွေလွဲနေတဲ့ပြည်သူတွေသူတို့ကိုးကွယ်နေကြတဲ့အရေးကြီးရဟန်းတွေနဲ့တပည့်6တောင်ပြီးတော့တရားဥပဒေစိုးမိုးမှုမရှိတာတွေနိုင်ငံတော်ညီဝက်ပြည်ပြမှုပြပြားနေတာတွေစီးပွားရေးနှိမ့်ချနေတာတွေရောတခြားအရေးခင်းတွေရောအနော်ထာနန်းစတက်တဲ့အချိန်မှာဗကံနိုင်ငံတော်ကအရန်ကြယ်ပြီးမှာပေါ့။ဘော်ဘူးကြောက်စာတွေပါပါတယ်လို့ပဲတန်ပါဒီပါတိုင်းလို့ခေါ်တဲ့မြေလက်ဒေသတဝိုင်းလောက်ပဲရှိတယ်။အဲဒီတစ်ကအနော်ထာမင်းရဲ့နိုင်ငံတော်ကိုအခုခေတ်ပထဝီအနေထားအရကြည့်မယ်ဆိုရင်တတမန္တလေးမိထီလာကြောက်စင်စကမ်းရမဲတဲ့အခုတ်ကူမကွေးမင်းဘူးအဲ့တဝိုင်းလောက်ပဲရှိတယ်။အဲဒီအနေထားကနေပထမမြန်မာနိုင်ငံတော်ဖြစ်အောင်တည်ထောင်နိုင်ခဲ့တာ။လွယ်တော့မလို့နော်။အနော်ထာမင်းကြီးကဘုရားဘာသာထွန်းကားပြန်ပွဲတွေအစွမ်းကုန်ဆောင်ရွက်ခဲ့တယ်လို့ပဲတခြားဘာသာကြားတခြားအယူရှိတဲ့သူတွေကိုလည်းလွတ်လပ်စွာကိုယ်ဝယ်ခွင့်ပြုထားခဲ့တယ်။အဲ့လိုလွတ်လပ်စွာကိုယ်ဝယ်ခွင့်ပြုထားခဲ့တဲ့အတွက်ကြောင့်ဗကံမျိုးတော်မှာဟိန္ဒူဘုရားကျောင်းကြီးတစ်ဆောင်ပေါ်ပေါက်လာခဲ့တယ်။အဲ့ဒီကျောင်းမှာလေးလျောင်းနေတဲ့ပိတ်တနိုးနဲ့ယုတ်ကြီးရှိတဲ့အတွက်ကြောင့်နှစ်လျောင်းကျောင်းလိုလည်းခေါ်ဆိုခဲ့ကြတယ်။သူတို့အယူဘာသာအခေါ်အရတော့နာနာဒေစီပွင်နာဂရအလာဝဘုရားကျောင်းလို့ခေါ်တယ်။အတိဘေကတော့နိုင်ငံအသီးသီးကလာရောက်ကြသူတို့ရဲ့ပေတနိုးဘုရားကျောင်းဖြစ်ပါတယ်။အနော်ထာကအဲ့ဒီဘာသာရေးအကြီးကြီးတွေကဒီဘုရားကျောင်းဆောက်လို့လူကျောင်းလာပြီးတော့ရှောက်တင်ကလေးကဝမ်းမြောက်ဝမ်းသာခွင့်ပြုခဲ့တဲ့အပြင်ဘုရားကျောင်းအတွက်လိုအပ်တဲ့ညီနေရာတွေ၊ချွေငွေ၊ကျောက်တံပရံများတွေစတဲ့ရေဒနာတွေကိုပါလှူဒါန်းလိုက်သေးတယ်ဗျ။အဲ့ဒီလိုပဲအနော်ထာမင်းကြီးကတခြားမဟာဝိနာယကနတ်ကိုွယ်သူတွေတိလတိဝါနတ်ကိုွယ်သူတွေအိမ်တွင်းနတ်ကိုွယ်သူတွေနဲ့နဂါးကိုွယ်သူတွေကိုတော့မှလွတ်လပ်စွာကိုွယ်ခွင့်ပြုထားခဲ့တယ်။ရိုးရာနတ်ကိုွယ်သူတွေကတော့အခုထိမြန်မာနိုင်ငံအနှံ့အပြားမှာရှိနေပါမှာ။အိမ်တွင်းနတ်ကိုွယ်သူတွေကတော့အများကြီးပေါ့။ဒီနေရာမှာကျွန်တော်ဖြတ်ပြောချင်တာကပုဂံခင့်မှာနတ်တွေကဗုဒ္ဓဘာသာ38မင်းအတွင်း38မင်းအပြင်38မင်းဆိုပြီး3မျိုးရှိတယ်။ရွှေကုန်ဇေဒီဖျားဒတိုင်းအတွင်းမှာရှိလို့အတွင်း38မင်းလို့ခေါ်တယ်။ဒတိုင်းအပြင်မှာရှိတဲ့နတ်တွေကိုအပြင်38မင်းလို့ခေါ်တယ်။ဒီဗီဒီယိုလေးမှာတော့ဒီအကြောင်းကိုအကျယ်တဝန့်ကျွန်တော်မပြောပြတော့ပါဘူး။စိတ်ဝင်စားတယ်ဆိုရင်တော့အောက်က comment လေးတွေမှာမှန်းခဲ့ပေးပါ။ကျွန်တော်ဗီဒီယိုအစ်တစ်ခုတသက်ထပ်လုပ်ပေးပါမယ်ခင်ဗျ။ဒီဗီဒီယိုမှာတော့အကျိုးအကြောင်းဆက်ဆက်နေတဲ့အိမ်တွင်းနတ်အကြောင်းပဲကျွန်တော်ပြောသွားပါမယ်။အိမ်တွင်းနတ်ဆိုတာကတကောင်းဒေတာကဘဘဲလုတ်တဲ့မောင်တင့်တယ်တို့မောင်နှမနတ်တွေဖြစ်ပါတယ်။မောင်တင့်တယ်ကခွန်အားအရန်ကြီးရဲ့အတွကြောင့်လို့တကောင်းမင်းကကြောက်လန့်ပြီးတော့သူ့ရဲ့ထီးနှံကိုလုမှဆိုလို့ပေါ့ဗျာ။လိုက်လံဖမ်းဆီးတဲ့ချိန်မှာမောင်တင့်တယ်ကလွတ်သွားတယ်။တကောင်းမင်းကလည်းသူ့ရဲ့ညမကိုမိဖုရားမြောက်မောင်တင့်တယ်ကိုလည်းမျိုးတကြီးရလူပြေးမင်လာခဲ့ပါဆိုပြီးတော့လိန်ခေါ်ပြီးတော့ဒီဖိုကျင်ထိုးပြီးတော့တတ်လိုက်တာ။သူ့ရဲ့ညီမဖြစ်တဲ့မိဖုရားကလည်းသူ့အကူတေးရတာသူ့ကြောင့်ဆိုပြီးမိတွင်းထဲကိုခုံချပြီးကိုကိုကိုတတ်သိလိုက်တာနတ်မောင်နှမဆိုပြီးဖြစ်သွားတာသူတို့ကိုအပိုင်စားပေးထားတာကစကားပင်ကြီးအဲအဲ့စကားပင်ကြီးမှာနေကြတဲ့နတ်မောင်နှမကအရန်ပ
ဖန်းစားလုံးလာကြောင်မလို့ဒီပြူစားတာပေါ့ဗျာစကားပင်ကိုအမြစ်ကတူးပြီးအရာဝတီမြစ်ထဲကိုမျောလိုက်တယ်အဲ့ဒီချိန်ကဘလူလက်ထက်လဲဆိုတော့တေလဲကြောင်မင်းလက်ထက်ပကံကိုလည်းယောက်သွားရောတေလဲကြောင်မင်းကဆယ်ပြီးနတ်ယုတ်ထုကိုထုတယ်ဒီနတ်မောင်နှမယုတ်ထုကိုထုတယ်ပုပ်ပွားတောင်မှာနတ်ကုန်းနဲ့ဒီအကြအနာပူဇော်ထားတာအနောထာမင်းသားဘုရားသူ့အကိုစုတ်ကတေးကိုပုတ်ငယ်ဖို့အတွက်ပုပ်ပွားအရမှာသွားပြီးတော့လူသူလက်နဲ့အင်ဟာစူစည်းကြရပုပ်ပွားအရမှာဒီမင်းမဟာကြီးကြီးနတ်မောင်နှမကိုကိုးကွယ်သူအများပြားရှိကြအောင်သူအဲ့ကြရသတိထားမိတယ်ဗျဥက္ကလာရာဇဝင်မှာတော့ဒီမင်းမဟာကြီးကြီးနတ်နဲ့အပေးယူလောက်တာတွေပါတယ်ပါတယ်တခြားရာဇဝင်တွေလည်းမတော့မပါဘူးပေါ့နော်ပြီးတော့နဂါကိုးကွယ်မှုအစဒီနဂါကိုးကွယ်မှုကဘယ်အစဖြစ်လာလဲဆိုတော့တောင်သူကြီးမင်းလို့ခေါ်တဲ့ညာဦးစောယဟန်မင်းလက်ထက်မှာသူဘရင်မဖြစ်ခင်ကပိုင်ခဲ့တဲ့တခွားကင်းကိုဥယင်ဖြစ်ပြင်ဆင်ပြီးတော့ဘရင်ကိုယ်တိုင်ကနဂါကလူတက်တကူကြီးနဲ့နိုင်ငံတွင်းမှာရှိတဲ့အိမ်လေးမှာလဲနဂါရုပ်ကိုထုပြီးကိုးဝယ်ကြဆိုပြီးတော့ကိုးဝယ်ခံခဲ့တာပါအဲ့ဒါနဲ့တင်သူကအာမရဘူးဒီအကြီးကြီးတွေကိုမင်းဆရာဖြစ်ထားပြီးတော့ပထိုးငါးလုံးတည်စေခဲ့တယ်လို့ပါတယ်ဗျနယုတ်လည်းမဟုတ်ဖျားဆင်းလူလည်းမဟုတ်ဘဲနဲ့အပုံမှန်မသိတဲ့ရုပ်တွေပါတယ်ပေါ့နော်အယူမှားတွေကတော့အများပြပါဗျာအနောထာမင်းနန်းတက်ပြီးတော့၃နှစ်ကြာတဲ့အခါမှာတီရီပစ္စည်းရောမှာចောင်းဆောက်လုပ်ပြီးခမီးတော်ကိုចောင်းပြုံမင်းကိုရေစက်ချပြီးလှူဒန်းစေခဲ့တယ်အဲ့ဒီအချိန်မှာចောင်းပြုံမင်းဟာတက်တော်80ကျော်နေပြီတင်ကြီးမဟာထေရရှိတော်မှောက်မှာသာသနာတော်အတွက်ចောင်းတော်ကိုလှူဒန်းခဲ့တယ်နောက်နှစ်မှာတော့ကျောင်းပြုံမင်းကနေရာဆံပြီးတွင်လွန်ခဲ့တယ်။ဟုတ်ကဲ့ကျွန်တော်တို့ရဲ့အစီအစဉ်တင်ဆက်နေပုံဒီမှာပဲရနာပုံပြုပါခင်ဗျာ။နောက်ပိုင်းမှာဝေသာလီပြည်ကိုတတူသမီးတောင်းသွားတဲ့အကြောင်းအကြီးကြီးတွေရဲ့ပန်းဦးလှုပ်ပွဲအကြောင်းတွေကိုတင်ဆက်သွားပါမယ်။အောက်ကကွန်မန့်လေးတွေမှာလည်းဝေဖန်အကြံပေးသွားခဲ့ပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါခင်ဗျာ။